ဒီနေ့နေ့ရက်6လ2009ခုရှင်သာမဏေဓမ္မဗိမာန်၌သင်ကြားပူဇော်သောလက်တွေ့သုံးချဓမ္မစကြာသင်္นานတရားတော်များပြီးခဲ့တဲ့တနင်္လာနေ့တုန်းကနောက်တရက်တိုးမလို့ပြောတော့ပြောခဲ့သို့တော်အဲ့ဒါအဆင်မပြေပါဘူးเต็มไปอยู่ตราอเมียอาภิเนาะตัวอกုံลงอ่ะมลาไหนญาติพี่มลาไหนในด้วยจ้ะตะชั่วลาไหนในปกกฎนี่แหละชื่อดาบ่อเซมบีในปกกฎนี่แหละชื่อดาจ้ะตะเกยพี่เนี่ยตะเย็ดสุดอไดดาดิมลาไหนลูกไม่จ้าละอยากกูဆိုရင်รอบตะคู่เปลี่ยนပြောได้คามาอเสร็จเป็ดได้เนเนเย็ดเวยตัวลูกဆက်ပြတ်တာနည်းနည်းစဉ်းစားလို့ရတယ်နားထောင်လိုက်ရတဲ့အတွက်လုံးဝနားမထောင်လိုက်ရတဲ့ဟာကြတော့ဘလို့နည်းနဲ့မှနောက်ချိန်ပြန်ပြောလို့စိတ်မလွှဲပါဘူးဒါကြောင့်မလို့အခုပုံမှန်အတိုင်းပဲတနင်္လာနေ့ဗုဒ္ဓနေ့ရက်ပဲသွားလိုက်တာဒါအဆင်ပြေပါတယ်တရားထတော်ရင်ခုနပြောသလိုမလာနိုင်သောသူများအတွက်ဟာလုံးလုံးမကြားတော့ဖြစ်သွားတယ်ရဲ့ဝေးွားလို့နည်းနည်းမေ့တာကကြားပြီးတော့မှမေ့တာကတခါတရံပြန်ပေါ်နိုင်သေးတယ်။လုံးဝမကြားပဲနဲ့ဆိုရင်ပေါ်ပါမလား။မပေါ်တော့ဘူး။ဒါကြောင့်မလို့အဲ့ဒါလေးကြည့်ပြီးရက်ကတော့မတိုးတော့ပါဘူး။ဒီလိုတဖြည်းဖြည်းပဲအဆင်ပြေသလိုကြည့်သွားလိုက်ရင်လည်းပဲဒါရပါတယ်။အဲ့ဒီတော့အခုအင်္ဂလိပ်လာလည်းပဲနောက်တလပြောင်းသွားပြန်ပြီ။ပြောင်းလာတော့ရက်တရပြောင်းလာတော့မိမိတို့လည်းပဲပြောင်းလဲလာတယ်ဆိုတဲ့သဘောပဲရုပ်ပိုင်းဆိုင်ရာအခြေအနေအဖြစ်တော့ပြောင်းလဲကြတယ်အသိဉာဏ်ပိုင်းဆိုင်ရာအခြေအနေမှာပြောင်းလဲသလားမပြောင်းလဲဘူးလားဆိုတာတော့ကိုယ်ဘာသာကိုယ်ပဲသိကြအဲ့ဒါလို့ပြောင်းလဲနိုင်ဖို့အသိဉာဏ်ပိုင်းဆိုင်ရာပြောင်းလဲနိုင်ဖို့အတွက်ကြတော့လုပ်ငန်းစဉ်ထဲမှာပြောင်းတာသာဘူးနာဝနဲ့ရတော့ပြောင်းလဲမှုဟာတိတ်မသိတာမခိုင်မြဲဘူးအလုံးစင်နဲ့ဆိုရင်တော့ဤတိဟာခိုင်မြဲပါတယ်ဒါကြောင့်မလို့မြင်အောင်ကြည့်မြဲအောင်ကျင့်ဆိုပြီးတော့အဲ့ဒီဟာလေးဖတ်ပေးတယ်မိမိတို့ပြုလုပ်ရမယ်လမ်းစဉ်ပေါ့အဲ့ဒါလို့လေ့ကျင့်သောအဖြစ်အတိဉဏ်နေတိုးပြီးပြောင်းလဲသွားပြီဆိုရင်အဲ့ဒါမိမိတို့ဘဝဟာမှန်သွားပြီလို့ပြောလို့ရလူဘဝရလာတဲ့အခြေအနေမှန်သွားပြီလို့ပြောလို့ရလူဘဝရလာတာကိုမြတ်စွာဘုရားကဒုံတစ်ပါးခဲရင်းစွာရတဲ့အခြေအနေလို့ဒီလိုဟောခဲ့ခဲရင်းစွာရတယ်ဆိုတာကဘုရားရဲ့ဘာဘုရားဘာရေပဲပြီးပြောတာလဲဆိုတော့လူဘဝဆိုတာကတိုးတက်မှုတွေအများကြီးရှိတယ်။ရုပ်ပိုင်းဆိုင်ရာကောအသိဉာဏ်ပိုင်းဆိုင်ရာကောတိုးတက်မှုရှိတယ်။အဲဒါအဲ့ဒီနှစ်ခုလုံးတိုးတက်မှာလူဘဝဆိုတာခဲရင်းစွာရတဲ့ဘဝဆိုတာဘုရားကြီးပဲပြီးတော့ဒါပြောသွားတာ။ဒါမှအပြင်ရုပ်ပိုင်းဆိုင်ရာတိုးတက်မှုကတော့မဖြစ်မနေအခက်ခဲနဲ့ကြုံလာရင်ဒီလိုပဲရုံးကံဖန်တီးပြီးစူးစားကြတော့တိုးတက်သွားကြတာကြီးပဲအဲတပတ်ကတိုးတက်တော့အချိန်နဲ့လိုက်ပြီးတော့တိုးတက်သွားတာတွေရှိဥပမာအားဖြင့်မိမိတို့ကဘာမှမတီထွင်ရပဲနဲ့တချို့ပုံကိုယ်တွေတီထွင်လိုက်တော့အားဖြင့်ကိုယ်လည်းပဲသုံးပါကိုယ်တိုးတက်သွားတယ်ပေါ့အခုလျှက်စစ်မီးတို့မတော်ကားတို့ယထာတို့လေမြန်တို့တီဝီတို့စရှိသည့်ဖြင့်တစ်ဖက်ကစူးစားရုံးကံလို့တိုးတက်သွားတော့ကိုယ်လည်းပဲတိုးတက်ပြီးသားဖြစ်သွားတော့ဒါဒီတော့ရုပ်ပိုင်းဆိုင်ရာဟာအထူးတီးကြတိတ်လုတ်ချရာမလိုပဲနဲ့ကိုယ်ကိုယ်တိုင်မလုတ်ပေမဲ့လည်းပဲတိုးတက်တယ်ဆိုတဲ့သဘောကိုပြောတာအသိဉာဏ်ပိုင်းဆိုင်ရာကြတော့အဲ့လိုမရတော့သူများအားကိုးလို့မရတော့အသိဉာဏ်ကသူများရဲ့စိတ်ထဲရှိတာလားကိုယ်စိတ်ထဲရှိတာလားကိုယ်စိတ်ထဲရှိတာကြတော့ကိုယ်ဘာသာကိုထုတ်ခေါ်မှရအဲ့လိုမတို့ပေါ်နိုင်လို့မတို့တက်ဘူးဆိုရင်ဘာဘဝနဲ့အလားတရံတူလဲဆိုတော့ဘာမှမတို့တက်တဲ့တတ္တဝါတွေရဲ့ဘဝနဲ့အတူတူပဲ
ตริษณีสระก็มวยเรียนี่ตีเรที่บาดุเตตะเลลุไม่เห็นพม่ารู้ไม่รู้เด้อดีญาณไม่ทันหยาดีก็เบลอดาบ่ายกไผ่ทันหยาတော့ตริษณีลักษณะกูอีพองပြီးတော့တက်လာတာရှိသလားမရှိဘူးလားရှိတယ်မြတ်စွာဘုရားရေတော့မြတ်စွာဘုရားရေတော့ဆရာဆရာသောက်ဆရာတွေစားပြီးတော့သူတို့လည်းကြီးလာကြတာအဲ့တော့ယောက်ပိုင်းဆိုင်ရာတို့တဲ့မူပါတော့ ตริษณีมาเลยสิหลูเนี่ยไม่ทุเรอะเฉพาะเออหลูเนี่ยตริษณีเนี่ยทุจาจริงๆบาดุเตอ่ะมั้ยอติญญ์ไว้ไสยาตุเตเปียงเลมาตริษณีบัวก็บ่มาเปียงเลยอยู่ไกลไสยามาတော့มาขันธ์กูพ่นเผียวหมู่หลอกเว้ยสิเดจันเนี่ยอณีอสาตวาฤามาตรุโตเตหมู่ไม่ใช่บ่าวถ้าเจ้ามะรู้อเกยล้วยเมียมิมิโตเลยเว้ยดงยินดงยินได้มั้ย ဒီတိုင်းပဲဖြစ်နေမယ်ဆိုရင်ဘာဘဝနဲ့သွားတူတယ်အဲတရိษံဘဝလို့ပဲဘာမှမပြောင်းလဲဘူးဆိုရင်အဓိကပြောင်းလဲရမယ့်အချက်ကအတိညာပိုင်းဆိုင်ရပါယောဂိုင်းဆိုင်ရတော့ခုနပြောခဲ့ပြီးမပြောလဲပဲပြောင်းတယ်ဆိုတဲ့သဘောရှိအတိညာပိုင်းဆိုင်ရပြောင်းလဲဖို့ကြတော့ကြာဘူးနားဝလေးနဲ့မရကြာယုံလောက်လေးနဲ့အတိညာဟာပြောင်းတော့ပြောင်းတယ်နည်းတယ် ကိုယ်တိုင်လေ့ကျင့်ပြီးတော့ကိုတို့ညံမြင်ဆိုပြီးတော့အဲ့ဒါလိုစကားသုံးထားတာရှိပါနောက်တစ်ချက်အားဖြင့်လည်းပဲဘုဟုတ်ဆရာတော်ကြီးတို့သုံးထားတာခန္ဓာညံရောက်ဆိုတဲ့အဲ့ဒီလိုသကလုံးနဲ့သုံးထားတာရှိဒါတွေဟာအဋ္ဌညံတိုးတက်ဖို့ရန်အတွက်အထောက်အပံ့ပြုတဲ့စကားတွေကိုတို့ညံမြင်ဆိုတာကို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 တို့ပြီးတော့ မိမိဒီမှာအမှန်တကယ်ဖြစ်ပေါ်နေတဲ့သဘာဝတွေကိုတွေ့ပြီးတော့အဋ္ဌညာနဲ့မြင်လာအဲ့ဒါဆိုတိုးတက်ခန္ဓာညာရောက်စရာလဲဒီတိုင်းပဲမိမိတို့ခန္ဓာကိုယ်ဆိုတဲ့ခန္ဓာဆိုတဲ့ရုပ်ဝေဒနာတင်ညာသင်္ခါရဒီတရားတွေကိုအဋ္ဌညာနဲ့မြင်ပြီးတော့သူ့သဘောတရားတွေသိတဲ့အခါကျတော့တိုးတက်တာပါပဲဘာတိုးတက်လဲဆိုတော့ကုလောင်နေတဲ့ဘဝနေငြိမ်အေးသွားတယ်တိုးတက်မှု လောက်ချာနေတဲ့ဘဝနေအတိညာသွားတယ်တိုးတက်မှုကြောက်ရွံ့နေတဲ့ဘဝနေအကြောက်ကြီးပြေးသွားတယ်ငိုကြွေးနေရတဲ့ဘဝနေအငိုတွေတိတ်သွားတယ်အဲ့ဒါတိုးတက်မှုပဲအဲ့ဒါလိုအတိညာပိုင်းဆိုင်ရာတိုးတက်မှုကြောက်ငြိမ်ရင်ဆိုတဲ့သဘောတရားတွေရလာရင်ဒါမိမိတို့တိုးတက်တယ်လို့ပြောလို့ရတယ်အဲ့တော့ဒီနေရာမှာရုပ်ပိုင်းဆိုင်ရာနဲ့အတိညာပိုင်းဆိုင်ရာပြုလုပ်ချက်နဲ့ တိုးတက်ဖို့ရန်ပြုလုပ်ချက်နဲ့ရရှိတဲ့အချက်ကွာခြားပုံလေးနည်းနည်းပြောခြင်းပါရုပ်ပိုင်းဆိုင်ရာတိုးတက်မှုတွေပြုလုပ်ခံရတဲ့အခါမှာအကြောင်းတရားတွေအများကြီးစုပေါင်းပါအကြောင်းတရားတွေအများကြီးပေါင်းပြီးတော့မှအကျိုးလေးရတော့နည်းနည်းလေးရအကျိုးတစ်ချက်တည်းရအကြောင်းတွေအများကြီးပေါင်းပြီးတော့မှအကျိုးတစ်ချက်တည်းရဒါကရုပ်ပိုင်းဆိုင်ရာ ကြောင်းလဲမှုတွေမှာဘုမာဖြင့်ကောင်းကောင်းစားခြင်းတဲ့ပုဂ္ဂိုလ်အစာတဏ္ဍစားဖို့အရေးရှားဖို့ရချက်အပြုတ်ဝစီမံဖန်တီးရကြံစီရတွေးတော်ဝပြောဆိုရနဲ့အကြောင်းများသလားမများဘူးလားများတယ်အဲ့ဒီအကြောင်းတွေအများကြီးစုပေါင်းလိုက်ပြီးတော့မှရလာတဲ့အကျိုးကသမင်းတဏ္ဍစာဟင်းတစ်ခွက်သာတလောက်ပဲရ ဒါလေးစားတော့လိုက်တော့လည်းမကြခင်ကာလတော်တွင်းမှာပဲအဲ့ဒီအကျိုးတရားလေးဟာချုပ်ဆုံးပျောက်ပျက်ကွယ်ပျောက်ကွယ်သွားဒီတိုင်းပဲမိမိတို့ဘဝတစ်ခုရလာဖို့ရေးတို့အာသဝတစ်ခုဖြစ်ဖို့ရေးတို့ကိုလိုချင်တဲ့ပစ္စည်းရာဟုတစ်ခုရဖို့ရေးတို့မှာအကြောင်းတရားတွေအများကြီးစုပေါင်းခံပြီးတော့မှရလာတဲ့အကျိုးကတစ်ချက်တည်းနည်းနည်းလေးရဒါရုပ်ပိုင်းဆိုင်ရာရဲ့သဘောမှာအဲ့ဒါလို့ရှိ ဒါလေးမြင်အောင်ကြည့်ရဒါမြင်အောင်ကြည့်တော့အချင်းဘဝမှာဘယ်ဟာတန်ဖိုးရှိသလဲဆိုတာပေါ်လာမှာအခုမိမိတို့ကရုပ်ပိုင်းဆိုင်ရာမှာတိုးတက်မှုတွေကိုတော့လိုလားနှစ်သက်ကြအဲ့ဒီအတွက်ဖန်တီးလိုက်ရတဲ့အကြောင်းတွေကနည်းသလားများသလားအများကြီးဥပမာအဖြစ်ယာတုတခုရကျင်လို့ငယ်စဉ်တောင်ကြီးကလေးဘဝတွေကပညာတွေသင်ရကျိုးစားပန်းစားလေ့ကျင့်ရတခါတည်းဆိုင်ရဆိုင်ရတွေမှာ ยีဆိုရင်ကြီးอ่ะခုံဆိုရင်ခုံอ่ะเนาะအဲ့လိုတွေလောက်อ่ะလာဆိုရင်လာသွားဆိုရင်သွားပြက်ဆိုရင်ပြက်မတ်ဆိုရင်မတ်ဖြေဆိုရင်ဖြေနဲ့အချိန်အများကြီးပေးပြီးတော့မှရလာတယ်အဲ့ဒီယာတုဌာနန္တရအခြေအနေဘွဲတစိတ်ဟ
ဘုံသူဝိသေသဗောအဲ့ဒါတွေကအကြောင်းများကြီးအချိန်ကာလများကြီးစုပေါင်းပြီးတော့မှရလာတဲ့အကျိုးလေးကြတော့နည်းနည်းလေးတခုတည်းတခါတည်းဆိုတဲ့သဘောတရားမျိုးအဲ့တော့ဒါလောကီရုပ်ပိုင်းဆိုင်ရာမှာအဲ့လိုအကြောင်းတွေအများကြီးစုပြီးတော့မှအကျိုးဘယ်လောက်ရလဲတစ်ချက်တည်းရအခုလောကုတ္တရာပဲဆိုင်ရာကြတော့မေဃဒေသ တော်မဟုတ်မြေကြီးမှာပฏิပဒါလမ်းစဉ်မှာရှိသမ်းပါတဲ့မြေကြီးမှာပฏิပဒါလမ်းစဉ်မှာအကြောင်းနဲ့အကျိုးကိုပြီးခဲ့တဲ့အချိန်တုန်းကခွဲပြခဲ့တယ်တခုကရဏီမြင်အောင်ကြည့်ပါအကာရီကြော်ပြီးအနှစ်ကိုမြင်အောင်ကြည့်အတုကြော်ပြီးအစ်မြင်အောင်ကြည့်အကြောင်းကအဲ့ဒီတစ်ချက်အဲ့ဒါလို့မြင်တာနဲ့တရားရင်လည်းအညာနာကရဏီသိလိမ့်မယ်မြင်မှုတွေများသွားရင်မြဲလိမ့်မယ်အကြောင်းဘယ်နှစ်ချက်လဲနှစ်ချက
ตีได้มั้ยเอ้อตีตัวยินตัวนอกกว่าอโจเตยาริยาดอกชอกไล่ล่ะอโจเตยากระเลจ้ะรออุปัตตมายะโกริสิทธิ์ดิเหยยเด้อไญญายะนโกไม่ตีจาริตีติทูจาตัวเด้ตัมโพดายะโทโรทวินๆไนๆชั่วๆแน่ๆเนเนตีเหยยบีนิพพานายะเหยยเยมุอีโกเล่ทุเล่ไก่ปั่นๆยะตัว အကျိုးဘယ်နဲ့ချက်လဲ၄ချက်ဥပါဒမာယဗိညာယသံဘောဓာယနိဗ္ဗာနာယဒါကသကလုံးလေးနဲ့ရသမျှလေးပြောလိုက်တာလူရင်းတူရှင်းပြောလိုက်တာအဲ့ဒီနိဗ္ဗာနာယဆိုတဲ့ကံဓာမှာသူ့ရဲ့ဂုံဘုတ်တွေဟာအများကြီးအံဩဘွေရာဖြစ်တာတွေလွတ်မြောက်သွားတာတွေပါဠိလိုမောက္ခတို့ဝိမု ക്തി တို့နိဗ္ဗာန်ရဲ့ပရိယေတွေအများကြီးရာဂခရဒေါသခရမောဟခရတို့အဲ့မှာအဲ့ဓာတွေနဲ့ပြောထားတာရှိသေးတယ်ဒီတော့သူ့ရဲ့အရေးအသွေးရလက်ဂုံဘုတ်တွေကြီးအများကြီးကိုရသွားတာတစ်ချက်ခုတ်အချက်ပေါင်းများစွာပြတ်သွားပုံမှန်ကအချက်ပေါင်းများစွာခုတ်မှတစ်ချက်တည်းပြတ်တစ်ချက်တည်းပြတ်ဒါတော့ပင်ပန်းပန်းခုတ်ယူတော့မှ တစ်ချက်တော့ပဲဖြစ်ဓမ္မကတစ်ချက်ခုတ်ရင်အများကြီးပြတ်ထွက်သွားတယ်သူကအဲ့တော့ဘဝမှာလူတွေရချင်တာကိုယ်စိတ်နှစ်ပါးချမ်းသာရေးပဲကိုယ်စိတ်နှစ်ပါးချမ်းသာဖို့အတွက်ခုနရုပ်ပိုင်းဆိုင်ရာချမ်းသာမှုကလေးကြတော့အကြောင်းတွေအများကြီးစုပေါင်းပြီးရတဲ့အကျိုးကနည်းနည်းလေးတူတောင်းတူတိပြီးတော့ပြတ်တောက်တဲ့အကြောင်းအကျိုးတရားလေး ဘာမှအာမကိုလောက်เสียရကျိုးတရားလေးရချမ်းသာအစ်လားဆိုတော့လေအစ်စ်မဟုတ်ပြန်ဘူးအဲ့အဲ့ဒါဘက်ကိုမြင်အောင်ကြည့်ရအဲ့ဒီဘက်ကိုမြင်အောင်ကြည့်ပြီးဒီဘက်အပိုင်းကြည့်လိုက်တော့အကြောင်းနည်းနည်းလေးနဲ့အကျိုးများကြီးရအတိညာပိုင်းဆိုင်ရာဒီလိုတိမြင်မှုတိုးတက်မှုချမ်းသာကိုရရှိမှုကြတော့အကြောင်းကနည်းနည်းလေးပဲရှိဘယ်နှစ်ချက်လဲနှစ်ချက်လောက်ပေါ့ တကုကရဏီညာနာကရဏီအဲ့ဒီအကြောင်းလေးနှစ်ချက်ပြည့်စုံတာနဲ့အကျိုးတရားပိုင်းဆိုင်ရာကတော့အဆုံးအစမရှိတောက်လျှောက်သွားတာဥပဒမာယလူတွေလူချင်းနေတဲ့ကိုစိတ်နှစ်ပါးငြိမ်းချမ်းတယ်ဆိုတာအကြောင်းလေးကနှစ်ချက်တယ်တကုကရဏီညာနာကရဏီဖြစ်ရင်ဒီဘက်ကဖြစ်တာပါပဲဆိုတော့သူကြတော့ လောကရဲ့အလုံးနဲ့ရတဲ့အကျိုးတန်သလားမတန်ဘူးလားတန်တယ်ဟိုဘက်မှာလောကတာကအချက်ပေါင်းများစွာခုတ်ပြတ်တော့တစ်ချက်တည်းတန်သလားမတန်ဘူးလားမတန်ဘူးအဲ့ဒါကိုသဘောပေါက်ပါဘူးဒီဘက်ကအခြေအနေတွေကိုနားလည်ထားတဲ့ပုဂ္ဂိုလ်ကြီးဟိုဘက်အပိုင်းကိုပြန်ကြည့်တဲ့အခါအလွန်သက်သာငဘုံတုံးကဇွဲနဲ့နဘဲနဲ့တပေပေတတိတိနဲ့ခုတ်ပင်ပန်းကြီးစွာနဲ့တခါတည်း မျိုးသားတွေဆိုလည်းပဲဒုက္ခဓာတ်တွေခံပြီးတော့ပစိုးကောင်ကြိုက်ပြီးအတင်းနှင်းကန်ခုတ်ပြီးတော့မှပြတ်သွားတဲ့အကျိုးလေးတစ်ချက်ဒါလေးရတာလေးတကယ်တော့ဒီလိုကြားတဲ့ဆန္ဒဆိုတာဒုက္ခပဲလို့ဒီဘက်ကနေပြန်ကြည့်လို့မြင်သွားတယ်အဲ့ဒါလို့မြင်တဲ့အခါကျတော့ဩဒါအစွန့်မှဖြစ်မယ်ဆိုရင်တက်တာသွားဘူးဒီဘက်ပိုင်းမှာကျတော့လှုပ်လိုက်တဲ့အကြောင်းလေးကနည်းနည်းလေးနဲ့ရတဲ့အကျိုးကအများကြီး
ဒီဘက်မှာကိုယ်စိတ်နှစ်ပါးငြိမ့်ပါတယ်လို့အာမခံထားတာ
လောကမဲ့အလုပ်လေးရလဲပဲနည်းနည်းလေးပဲတော်တော်လည်းပဲဒါဟုတ်သေးချာကကနနာမတိတဲ့အခါကျတော့မလုံးချင်ရမလုံးချင်တဲ့အတွက်မရမရတော့ဟိုပဲဗိမာန်မှုမှာအများကြီးဗိမာန်ပြီးတော့မှရောင်းဝါးဝါးအကျိုးလေးရတာပဲမှအချိန်ကုန်သွားကြခဲ့ပြီးတော့ဒါလည်းပဲတတိထားမဲ့ချက်ပေါ့မိမိတို့ဘဝမှာမတိုးတက်ဘူးဆိုရင်ဘာနဲ့အတူတူလဲ တရိခံနေတဲ့အတူတူပဲလူဘဝဆိုတာတိုးတက်တိုးတက်တဲ့နေရာမှာဘယ်နှပိုင်းလဲဆိုတော့နှစ်ပိုင်းရုပ်ပိုင်းဆိုင်ရာတိုးတက်မှုအသိဉာဏ်ပိုင်းဆိုင်ရာတိုးတက်မှုရုပ်ပိုင်းဆိုင်ရာတိုးတက်မှုအတွက်ခုနပြောခဲ့ပြီးအကြောင်းအများကြီးပေါင်းတော့မှအကျိုးတစ်ချက်ရတယ်ရတဲ့အကျိုးကလည်းပဲမပြောပါတော့ပါဘူးနံပိုင်းဆိုင်ရာအသိဉာဏ်ပိုင်းဆိုင်ရာတိုးတက်မှုကြတော့အကြောင်းကနည်းနည်းလေးရတဲ့အကျိုးက
ကိုဘာလိုချင်လို့လိုချင်တယ်ကိုဘာဖြစ်ချင်လို့ဖြစ်ချင်တယ်ဆိုတာပြီးတော့မှအလုပ်လုပ်လို့ရမှာမဟုတ်ရင်တော့မိမိတို့ခုတ်ရတခြားရှရတခြားဖြစ်ပြတ်တာတခြားခုတ်တာတခြားပြတ်တာတခြားမယောင်ရစီလူဆိုပြီးတော့အဲ့ဒါလိုဖြစ်ခြေောက်ကြီးယောင်နေလို့ခေါင်းဆီသွားလူတော့ခြေောက်ကယောင်ပြောက်ပါမလားမပြောက်ဘူးအဲ့ဒီလိုသဘောမျိုးဖြစ်အဲ့ဒါနဲ့ပတ်သက်ပြီးတော့အခုမြန်မာပြည်မှာဖြစ်နေတဲ့အခြေအနေပေါ့သာသနာတော်နဲ့ပတ်သက်လာရင်သာသနာတော်မှာရှေ့အစဉ်လာရသတ်မှတ်ချက်ကိုထေရဝါဒသာသနာလို့မြန်မာပြည်ရဲ့သာသနာကိုအသုံးပြုကြမဟာယာနဆိုတဲ့ဗုဒ္ဓဘာသာတွေနဲ့တီးကြထေရဝါဒဆရာစင်ဆက်ကတည်ဆောင်လာတော့အမှန်တရားများဆိုပြီးတော့အဲ့ဒါကိုယူကြယူပြီးတော့အဲ့ဒီထေရဝါဒဆိုတဲ့သကလုံးနဲ့အကြီးအကျယ်ကိုကာကွယ်တည်ဆောက်ဟောပြောနေတဲ့ဆရာတော်တွေဖက်ပေါ်လာအဲ့ဒီထေရဝါဒဆိုတဲ့သကလုံးလေးစိုက်ပြီးတော့တဲ့တဲ့ပြောရရင်အခုထေရဝါဒသာသနာပြုဆိုတာတပါးပဲရှိပါတယ်မြန်မာပြည်မှာဘယ်သူလဲဘယ်သူလဲဆိုတော့အဲဓမ္မစရီဆိုတာထေရဝါဒဆိုတာတွင်တွင်သုံးတယ်နော်ထေရဝါဒဆိုတာအကြီးကျယ်သုံးတာအဲ့ဒါဖျားဟောခဲ့တဲ့ဒုက္ခသစ္စာတဲမှာဒီနေ့ပြောမယ်နောက်ဆုံးပိတ်ဒုက္ခပြင်စုပါဒာနဲ့ခန္ဓာဒုက္ခဆိုတာအဲ့ဒီဥပါဒာနဲ့ခန္ဓာကိုကင်ပြီးတော့ပြဿနာတွေဖြစ်သွားတဲ့ပုဂ္ဂိုလ်ထေရဝါဒသာသနာတော်မှာဆရာရှင်ဆက်ရဲ့ဤအဆုံးမှဆိုပြီးတော့အဲ့ဒီဥပါဒာနဲ့ခန္ဓာကိုတွင်တွင်ကြီးပြောတယ်ဓမ္မပြောရတာဒီအလူတွေကဉာဏ်သိမကောင်းဘူးဩစတြေးလျမှာသွားပြောတယ်ဟိုကပုဂ္ဂိုလ်တွေအလွန်ကံကောင်းပါတယ်ဆိုပြီးတော့အဲ့ဒီမှာအကြီးကျယ်ပြောတော့ပြဿနာတွေဖြစ်ခေါ်ဘာဖြစ်လို့ပြဿနာဖြစ်လဲဆိုတော့သဘောတရားပိုင်းဆိုင်ရာမှာပြဿနာရှိလို့ဖြစ်တာပြဿနာမရှိရင်ဘာမှထငင်းစရာအကြောင်းမရှိဘုရားတရားတော်တွေကဘာပြဿနာမှမရှိတည်တည်ကြကြဘုရားရဲ့ရည်ရွယ်ချက်ကိုရောက်အောင်ပြောနိုင်ရင်ဘယ်နည်းနဲ့မှပြဿနာမတက်ဘယ်ပညာရှိဘယ်ပုဂ္ဂိုလ်မှနော်လောကမှာပညာရှိလို့ပြောထားတဲ့ပုဂ္ဂိုလ်မရှိတရှိရောရှိပြီးသားရောရှိနေသေးရောမရှိသေးတာရောဘူးမှပြဿနာရှာလို့မရဘူးဘုရားတရားတွေဟာအကုန်တိကျဟိုလက်သမားစကားရပြောရင်စရွေးခိုက်တယ်သူကအတိပဲလာတာသူဖိဆိုင်သလားအဲ့လိုပြောတဲ့သဘောပဲဒီတော့အဲ့ဒီအကြောင်းလေးပြောချင်တော့အခုထေရဝါဒသကလုံးလေးနည်းနည်းပြန်ပေါက်တာတော့ကြာကြရင်အဲ့ဒီဥပါဒနဲ့ခန္ဓာတွေ့ရတော့မှယဉ်ဆိုင်တွေ့ရတော့ပြင်စုပါဒနဲ့ခန္ဓာဒုက္ခဆိုပြီးတော့ဒုက္ခသစ္စာမှာဖျားထည့်ထားတဲ့ဥပါဒနဲ့ခန္ဓာအဲ့ဒီသကလုံးလေးကိုကင်ပြီးတော့ဝေတေဝါဒတာနဲ့ပြဿနာရှာခဲ့တဲ့အချိန်လေးငိုအိုက်တော့ထေရဝါဒဆိုတဲ့သကလုံးတွင်တွင်သုံးပြီးတော့မစားရဝါသမန်အကြီးအကျယ်ကိုဒါဟောပြောနေတယ်။ဟောပြောနေတဲ့အခါကျတော့ကျန်တဲ့ပုဂ္ဂိုလ်တွေကလည်းသေသေးချာချာမသိပဲနဲ့သူကရှေ့ကပုဂ္ဂိုလ်ကအဘောင်အရင်တန်တန်ပြောရင်နောက်ကလိုက်တတ်တာသဘာဝရဲရဲတင်းတင်းပြောတာကိုတခါပြောခဲ့တယ်မလားဓမ္မဂတိကတပါသူတရားတွေကသိမဟုတ်ပဲနဲ့ဘာလို့အောင်မြင်နေသလဲသူ့စကားကိုသူယုံတယ်သူစကားသူယုံတဲ့အခါကျတော့အဲ့ဒီယုံကြည်မှုကြောင့်သူကရဲရဲဝံ့ဝံ့ပြောရဲရဲဝံ့ဝံ့ပြောတော့သူတို့အောင်မြင်တယ်အဲ့ဒါတခါပြောခဲ့ဘူးပါတယ်ဒီမှာ
Eri bogoa era du yeye wong biolu omien duaro, du ko du ma omien a ule duwa di, ya ho ni le bogo, du ma omien a babilu le duro, duwa biol biare uzeno, kuwa de yara ho ni yara are, eri de yahu, ku biore de yahu ma yomu, ku biore de yahu ma yomu, uwa ma abien uzeno, nao deben di de bogo de ya, na yau la bisoe, duwa ji jene da are. เตียฮ้อเนี่ยบาเพิ่นแหละหลูတွေတော့เตียฮ้อနေတယ်သူစိတ်แท้มาသူစိတ်ก็ตะชาပြောတာဒီเตียဟောသူယုံလားမယုံဘူးချက်ထားလို့ဒါသူပြောနာဥပမာအပြင်မဟုတ်ဆရာတော်ဤเตียတွေຢາဘူးနာဝနဲ့ဟောနေတဲ့ပုံကိုယ်တွေများတယ်သူတို့တကယ်ယုံလားလို့မေးရင်မယုံတော့ရှင်းလည်းမရှင်းသို့တော့မဟုတ်လားဟောတယ်ဘာအတွက်ဟောတာလဲဆိုတာတော့မပြောတော့เนาะ အဲ့တော့ဟောနေကြအဲ့လိုဟောတဲ့ခါကျတော့ဦးဇင်းတို့နေအပြင်ဥပမာအပြင်အမီနာသွားရက်တယ်ကြည်တယ်တရားနာတယ်ဆိုရင်သူစိတ်ထဲမှာရည်ခြင်းနေတယ်တဲ့ဘာဖြစ်လို့လဲဆိုတော့သူစိတ်ကတမျိုးတရားကတမျိုးအဲ့ဒီတရားကိုလည်းသူယုံလို့ဟောတာတော့မဟုတ်ဘူးဘာကြောင့်ဟောတာလဲဆိုတာတော့သူရည်ပဲချက်ကတော့ထုတ်မပြောပါဘူးเนาะအဲ့ဒါတော့ဘေးကနေလာကြည့်ပြီးတော့အခုဒီတိုင်းပဲ အောင်မြင်နေတဲ့ပုံကိုယ်တွေဟာအာသူတို့ပြောတဲ့စကားသူတို့ယုံပြီးတော့ယွယွွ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 
ဒီကိစ္စမှာကိုရောင်းဝယ်ကြောင်းပြောတာအဲ့ဒါဆိုရင်ကြိုက်ကြတာကြီးပဲအခုတရားကိုလိုက်စားနေတဲ့ပုဂ္ဂိုလ်တွေကြတော့လည်းပဲတရားဟာပြောခဲ့ပြီးပါပြီစီယုံရေးနေရပြောလို့လည်းရတယ်တိမြင်နေရပြောလို့လည်းရတယ်သူတို့အဆုံးချတဲ့အပေါ်မူတည်ပြီးတော့ပြောင်းသွားတာပဲအဲ့တော့စီယုံရေးအတွက်ဥတည်တဲ့တရားကြတော့ ဘာကြိုက်လိုက်ရမလဲလူကြိုက်လိုက်ပြောอ่ะเนาะအတုပဖြစ်ရတာနဲ့ဟိုအတုပမဖြစ်တဲ့အောင်လောက်ပြောอ่ะလူတွေကြိုက်တဲ့အမြစ်တာတရားကြိုက်တော့မြစ်တာဘက်ကနေလှည့်ဆွဲอ่ะအယုအဖကြိုက်ရင်အယုအဖဘက်ကိုလှည့်ပြီးတော့ကြီးယုံอ่ะအစားတော့ကြိုက်ရင်အစားတော့လေကျွေးမွေးပြီးတော့သင်္นานခေါ်อ่ะအဲ့ဒါလို့လှုပ်သလားမလှုပ်လားငါဘာမှလှုပ်တယ်လည်းမပြောလှုပ်တော့လှုပ်တယ်လို့တော့ပြောနေကြတယ်အဲ့အဲ
ညစွာဘုရားရဲ့သာသနာတော်ကြီးကိုစောင့်ရှောက်ပါတယ်ဆိုပြီးညစွာဘုရားဘေးရောက်တရားတွေကလည်းကပေါင်းဒီကပေါင်းချပြည့်เนาะတကယ်ကပေါင်းဒီကပေါင်းချပြည့်တာအဲ့ဒါဟိုဦးဇင်းတော်ကတော့တောနေတောင်းနေဆိုတော့ဒီဘက်ကိုလက်လံမမီဘူးပြောခွင့်ဆိုခွင့်ရလဲအခုပြောသလိုပဲကံအားလျော်စွာဒီနေရာလေးရောက်တာဒီနေ့မှာဘာကြီးမှရှင်းနေလောက်ကြပြီပြောခဲ့တာဒါပေမဲ့အတဏမထွက်ပါဘူး အနာမထွက်ဘူးထိုင်လျောက်နေပဲအဲနည်းနည်းပြင်းနားလေလို့ဖြစ်ညစ်ပြီးထွက်လာသာဥစ္စာတန်လေးနည်းနည်းထွက်လာတိတ်ခွေလေးတွေထွက်လာပြီးတော့ဒါလည်းကြဲကြဲပြန့်ပြန့်စည်းဝါးပြေရောင်းတာမဟုတ်တော့တိတ်မကြဲပြန့်ပါဘူးလက်လံမိတလို့နီးစားတလို့ပဲသွားကြတယ်ကဲအဲ့တော့ဟိုမှာထွက်နေတဲ့အတန်လေးထေရဝါဒဆိုပြီးတော့အမိနဲ့အလုံးလုံးနေကြရှင်းတော့က သားဖနှစ်ယောက်ချင်းခုတ်သွားတဲ့ဇက်လံကိုတတိယเนาะအခုသူတို့ကထေရဝါဒသာသနာတော်ကြီးကောင်းစားရေးအတွက်မြတ်စွာဘုရားသာသနာတော်ကြီးကောင်းစားရေးအတွက်အဲ့ဒီထဲမှာဘုရားလည်းသိမ့်မပါတာတွေ့ရတရားလည်းပဲမဟုတ်တာပဲတွေ့ရတတိတော့ဟုတ်တာတွေလည်းပါပါတယ်မဟုတ်တာဆိုလို့အကုန်လုံးမဟုတ်တာတော့မဟုတ်ဘူးဟုတ်တဲ့ဟာတွေလည်းတော်တော်ဟုတ်တဲ့ထက်ပါတယ်သို့တော်လူရင်းမရောက်ဖဲနဲ့ဝေဝါးပြီးလမ်းချော
င်ပြီးတော့ထင်းလိုခြင်းလို့သွားခုတ်တာထင်းကိုလွင်သွားခုတ်တော့တစ်ပင်တစ်ပင်ဖြတ်တော့ဒူးသွားအကုန်ဖြတ်တော့ပြီးတော့တဲတဲတာပေါ့ဂိုင်းများဂိုင်းများတွေအကုန်တဲပြီးလည်းပြီးရောနောက်ဆုံးပါကြံလဲဆိုတော့အမြင့်ဆုံးကြီးကြံအမြင့်ဆုံးကတော့တစ်ပင်ကတိတ်မကြီးတော့အမြင့်ဆုံးကလူတယောက်ထမ်းလို့နိုင်တယ်နိုင်တော့အဖေကလဲပေါ်တက်တယ်သားတဲ့အဲ့ဒီအမြင့်ဆုံးကြီးသူ့ပခုံးပေါ်တင်ပေးဒါကြီးတို့ထားခဲ့လို့မဖြစ်ဘူးရောက်တုံးရောက်ခိုက်တော့ယူသွားမှဖြစ်မယ်အဲ့ဒါအဖေကလဲပေါ်ထိုင်ပြီးတော့အဲ့ဒီအမြင့်ဆုံးကြီးသူ့သားလဲပေါ်မှာကြံတဲ့ဂိုင်းတွေတင်ပြီးတော့
ကျန်တဲ့အဲ့အမြင့်ဆုံးကြီးတို့သူ့ဘေပခုံးပေါ်တင်လိုက်တော့တင်ပြီးသူ့သားတဲ့ဘုရားအဲ့ဒါကြီးခံပြီးလဲမောင်းတာလဲမောင်းလာတော့သူ့သားကြည့်ပြီးပြောတယ်ဘာဖြစ်ဒါကြီးဘာဖြစ်လို့ထမ်းထားတာလဲဘာဖြစ်လို့ထမ်းထားတာလဲဘုရားနွားလေးမှာဆိုလို့ပါတယ်ဘာဖြစ်လို့ထမ်းထားတာလဲနွားလေးမှာဆိုလို့သူ့ထမ်းထားတာတဲ့သူကလဲပေါ်မှာလူထိုင်နေတယ်နော်နွားလေးမှာဆိုလို့သူ့ထမ်းထားတာတဲ့ အခုသေရဝါဒသာသနာတော်ဒီဆောင်နေတဲ့ပုဂ္ဂိုလ်တွေကအဲ့လိုဖြစ်သေရဝါဒသာသနာတော်ကြီးကောင်းစားရေးအတွက်ဆိုပြီးတော့ခုနကဘာနဲ့တူနေလဲနွားလေးမှာဆိုလို့သူတို့နွားပေါ်လဲပေါ်တက်ထိုင်ပြီးပခုံးပေါ်တုံကြီးထမ်းထားတာနဲ့အတူတူပဲအဲ့ဒါလိုဖြစ်မန္တကယ်တော့သာသနာပြည့်မှာဆိုလို့ပြည့်မှာဆိုလို့ဆိုပြီးတော့သူတို့လုံနေကြဘာဖြစ်နေကြလဲအဲ့ဒါဘယ်လိုဖြစ်နေလဲအဲနွားလေးမှာဆိုလို့ဆိုလ
ဒီတော့ဝါဒဆိုတာတကယ်ပြောရင်တော်တော်လေးနဲ့တယ်လေးလေးနဲ့နဲ့ရှိသို့တော်လည်းပဲအဲ့ဒီလေးလေးနဲ့နဲ့တရားအခုပြောက်ကုန်ပါပြီမရှိတော့ဘူးဖြစ်ကုန်အခုရန်ကုန်မှာတော်တော်များများဖြစ်လာတာငါငါငယ်တွေတော့သိမ့်မရှိတာငါတော်တွက်ဆိုတဲ့ဟာမျိုးတွေပေါ့လေအဲ့ဒါတွေများတယ်နောက်တစ်ချက်ကအလူခံနေသိမ့်များတာတွေ့ရကျုံလိမ့်မယ်ဒီကပုံကိုယ် เนาะအခုမကြုံသေးရင်နောက်ကြုံလိမ့်မယ်လမ်းသွားရင်လည်းဘုန်းကြီးဖဏပြလို့ဖဏဖို့လေးလူပါ၃ကောင်တော့ကြုံကြလိမ့်မယ်เนาะအခုမကြုံသေးရင်လည်းနောက်ကြုံလိမ့်မယ်ဒါကြိုပြောထားတာเนาะဦးဇင်းတို့တော့မပြပါဘူးပြလည်းပဲမပြောပါဘူးဟုတ်လားအဲအဲ့တော့အဲ့ဒီဖဏပြတဲ့ကိစ္စကြုံမယ်အဲလူလစ်လို့ရှိရင်၄-၅ပါးဝိုင်းပြီးအလူခံတဲ့ကိစ္စမျိုးကြုံချင်းကြုံလိမ့်မယ်ဓမြတိုက်တယ်လို့ကြုံရလိမ့်မ
ဒီဘာလောက်ကဝိုင်းပြီးမရမနေအလူခံတဲ့ဂိမ်းမျိုးတွေကျောင်းလိုက်မယ်အဲ့ဒါမျိုးတွေအခုဖြစ်နေတာတွေကတော့တော်တော်များများပါပဲသို့တော့တွေးနိုင်လောက်တဲ့အချိန်မျိုးကိုဒါပြောလိုက်တာပါတွေးတော်တွေးပြီးကြပြီလားမပြောတော့နော်အဲ့ဒါတွေကြုံရလိမ့်မယ်အဲ့ဒါသတိဓာတ်ထားပြီးတော့နေကြပြီတော့ကြည့်အဲ့တော့အခုအဲ့ဒီထေရဝါဒဆိုတာနဲ့ပတ်သက်ပြီးတော့သာသနာတော်နဲ့ပတ်သက်ပြီးတော့ဒီစကလုံးလေး ဩခုနကနွားလေးမှာဆိုလို့ဆိုရဲပုံကိုယ်ကြီးများတယ်အဲ့ဒါတော့နည်းနည်းသတိထားเนาะသာသနာတော့ပြက်မှာဆိုလို့ပြက်မှာဆိုလို့ဆိုပြီးတော့ဘာဖြစ်နေလဲအဲဒုက္ခပေးနေတာတွေရှိအဲ့ဒါကြောင့်မလို့ဒါလည်းကြိုပြီးသိအောင်ပြောတာပါအဲ့လိုပြောပြီးမဲ့ခုနကပြောခဲ့တဲ့အတိုင်းပဲလေလောဘကြီးတဲ့သူဟာလောဘစကားပြောရင်စိတ်တလားမကြိုက်ဘူးလားကြိုက်တာပဲသူစရိုင်းနဲ့သူပေါ့ ဒေါသကြီးတဲ့လူဟာဒေါသအကြောင်းပြောရင်လက်တိလက်မောင်းတမ်းပြီးပြောရင်သိအားရမေတ္တာတရားအကြောင်းသွားပြောရင်သူသိနားမလဲခဲဒီလိုပါပဲတဲ့အခုတရားတွေကိုသဘောပေါက်တဲ့ပုဂ္ဂိုလ်တရားနားလည်တဲ့ပုဂ္ဂိုလ်ကြတော့တရားအကြောင်းဆိုရင်အစဉ်ပြေးပါတယ်အဲအဲ့အစဉ်ပြေးတဲ့အခါမှာအခုတရားကလည်းပဲခုနကပြောသလိုပေါ့တီဆောက်သလိုလိုနဲ့ဖြစ်တာတွေရှိတယ်ဖြစ်သလိုလိုနဲ့တီဆောက်တာတွေလည်းရှိပါတယ် ဖြစ်သလိုလိုနဲ့ဒီဖောက်တာတွေလည်းရှိပါတယ်အဲဖြစ်သလိုလိုနဲ့ဒီဖောက်တာဆိုတာတော့သကလုံးအသုံးလုံးမတတ်တော့ထိခိုက်ပြီထိခိုက်ပေမဲ့အမှန်တရားဆိုတာတွေရှိเนาะထိခိုက်ပေမဲ့အမှန်တရားဆိုတာရှိဥပမာအပြင်မိုးကုတ်ဆရာတော်ကြီးတို့ပြောခဲ့တဲ့စကားတွေပြဿနာဖြစ်ခဲ့ဘူးပါတဲ့ဒါနဟာသန္တရာရှိတယ်ဆိုပြီးတော့အဲ့ဒါလိုပုံစံမျိုးပြဿနာရှာခြင်းခံရတယ်နိဗ္ဗာန်ရဖို့ရေးမှာပါရမီ
ဒီကြောင့်မလို့ဘဝစီခြင်းလို့တွန်းအားပေးတာတခါတည်းရန်ကြတော့အဲ့ဒီအားပေးစကားကပဲအမှားဖြစ်သွားတယ်သိစေရနာကတော့မားတာမဟုတ်ပါဘူးသက်တာစီခြင်းလို့ကောင်းစီခြင်းလို့ပြောလိုက်တာပဲအဲဇဂလုံးကနည်းနည်းလေးပြောရင်ဆန္ဒစောသွားတော့ဇဂလုံးမှာယတနာဖြစ်တယ်အဲအဲ့ယတနာဒုက္ခရောက်လာမသိနားမလဲတဲ့ပုဂ္ဂိုလ်တွေတွေ့ကြတော့အဲ့ဒါယတနာကြီးကြီးဖြစ်တတ်တယ်အဲဒါကြောင့်မလို့ ထက်တလို့လို့နဲ့နာသနာတော်ကိုတောင်းလျှောက်တယ်တရားဓမ္မတွေထုတ်ဖော်တာရှိပါတယ်ဆရာတော်ကြီးတွေပြောသွားတာတော်တော်ကောင်းပါတယ်လေဒီဆရာတော်တို့မာဂန္ဓာယုဂုတီမိုးကုတ်အဓိကအပြင်လက်ညှိုးညွှန်ပြဆရာဆိုရင်အခုလက်တလို့ဆိုရင်ရောတိပိတကဆရာတော်တို့ကသူတို့ကတကယ်ဟောတာ
ကောင်းဆိုခြင်းလို့ပြောတာတွေပဲသို့တော့အဲ့ဒီပြောတွေဟာဘုရားဟောတဲ့လူတွေသိနားလဲနိုင်တော့အောင်သင်္ကြာပြီးတော့ပြောသွားတာအဲအဲ့တော့အဲ့ဒါတွေဟာတက္ကတယံတက္ကလုံးကသုံးတဲ့အခါမှာရှေ့ကအစင်လာတွေကိုဖြတ်ပြီးသုံးရတာမလို့ဖြတ်တယ်လို့လို့နဲ့ဘာလို့ကလဲကောင်းအောင်လုပ်တာ ကျေတော်ကလည်းအမားဆိုတာရှိသလားမရှိဘူးလားရှိတာပေါ့ရှေ့ရဟာတိုင်းမှန်မှမဟုတ်ပဲဒါလေးလည်းတင်ပြခဲ့ပြီးပြီငယ်စဉ်မှတ်တာဘိုးဘွားဆင်တာသူငါပြောကျန်တဲ့ဘောနဲ့မနှောကျန်စီတလီထောက်တာတိုင်းကနီးอยู่သူ့อยู่ကိုอยู่ဆရာတစုရဟန်းဟူ၍မဟုတ်မူသည်ဆိုတာညာနေပြောတိုင်းနဲ့ဟုတ်တာမဟုတ်ဘူးဆရာသမားပြောတိုင်းနဲ့ဟုတ်တာမဟုတ်ဘူးဆိုတာဒါပြောခဲ့ပြီးပြီဒါနဲ့ပတ်သက်ပြီးတော
bole, a son to a jadana bo. Tu chan mane, nga chan mane, so we do jadana ta chibo. Era jadana ta chi, paloma, ni na yo, mayaro. Taumulu tadana roma, kaini, kuerezra, era. Kain kuerezra, era. Payaro, kain kuera, chidla, machibu, machibu, kuele makuese. Do di sauke raga, do di arigo, dimi ye tuago. Nangaroribo, agu veda, nangaroria, go diesel out lazy, vido, tafagane, count home, vido, amita, payale piagua, payaleve, the chan, the zay, the vest, or piezo lila, and my piezo no bene, a son for vido, arimari, jatanari, tija, chicha. Gerido, dali de matavo, no? Agu yogeda, bawasura, do tema, mimido, lubi dame, madoja, you know, traitan, lube, pine mave. ไอ้ไอ้โดดเด่นเนี่ยมาเลยเว้ยกูเตียรมาดิกูดีมีเยตัวมากูน่ะบอกแกเลยริทาแม่เฉดิกาที่ชอบตะโลโลเนี่ยแค่นี่ดาดิเลยสิแค่ตะโลโลเนี่ยอมังกูทุบปะนี่ดาดิเลยสิไอ้ดาดิโหรกูอติญญ์อาลิโอซาเส้นซาเวบันปั้นคาพี่โดมานาเลนายอ่ะไอ้ดาตะโลจริงๆชื่อเสร็จบีพญาฮ้อแกเลยทุกข์เตสาสิไล่ได้อะคา อีหยังก็บ่น่ะไปโกยทุกข์อริยะเดสสันตาติปิทุกข์ขึ้นบ่ล่ะจึงบวชอสหาแล้วเว้ยทุกข์สราติทุกข์โอเมยินย่อลาดาแล้วเว้ยทุกข์จาติติทุกข์นาจึงขันธ์ติมะขันธ์ไหนยินหาแล้วทุกข์มรณังติทุกข์เตจีเป็ดสีสงสงสงเป็ดลายาดาแล้วทุกข์เว้ยอีทุกข์ก็တော့ มิมิโรคานาโกมาဖြစ်ပေါ်လာတဲ့ကပါပိသားမို့လို့လူတိုင်းလောက်နေနေသိဒါဒီဒုက္ခဇရာဒုက္ခဗျာဒီဒုက္ခမရဏဒုက္ခဒုက္ခရောက်တယ်ဆိုတာဒါနားလေသလားနားမလဲဘူးလားနားလေလူတိုင်းသိမပြောပဲလဲသိတယ်ပုံကိုယ်တွေသိဒုက္ခရောက်နေတယ်ဆိုတာအနာရောဂါရောက်နေတဲ့ပုံကိုဒုက္ခရောက်သလားမရောက်ဘူးလားရောက်ဟိုလာတဲ့ပုံကိုဒုက္ခရောက်သလားမရောက်ဘူးလားရောက် ถ้าก็จิตละเห็นดิโหลาดาอี้โหมโลจินมาวุสร้าทุกข์มโลล่ะทุกข์มโลล่ะทุกข์มโลไม่โลจินจ้ะถ้าတော့ပြောเสียတော့မလိုဘူးဒါဖြင့်ဘာဖြစ်လို့ဖရာကဒါပြောတယ်လေလိကရိစ်ဆိုတာကြော်တက်လို့မရဘူးအရှင်းအမြင့်ဆုံးဒုက္ခကြီးပြောခြင်းအောက်မှာသူတို့သိတဲ့ဒုက္ခလေးတွေလည်းထည့်ပေးရသေးတယ်အခုလူသိသူသိဒုက္ခလေးတွေရှေ့ရနေဥဒိယဒီဒုက္ခတွေကတော့သိကြတာများပါတယ် ဒါပေမဲ့တကယ်လေးလေးနက်နက်ဒီသလားဆိုတော့အဲ့အဲ့လိုတော့မသိဘူး။ဟိုကုတ်ကုတ်ဒုက္ခရောက်လို့ရောက်နေမှမသိကြတဲ့ပုံကိုယ်တွေလည်းရှိ။ဘုရားကတော့ပြောခဲ့တဲ့ဥစဉ်ရန်ဒကမကြီးယောဂဖြစ်။တပတ်ဆိုင်ရှိတော့သူကပြောင်းမယ်လို့သူ့ကိုယ်သူမသိဘူးလို့ထင်နေတာ။အဲ့ဒါအခုသွားပြီ။ဒီနေ့အတုပါချ။မရမရှိတော့သွားတယ်။ဟိုတနေ့ကပြန်သွားဆုံးသွားပြီ။ဒီနေ့သုံးရက်မြောက်နေ့ဒါမြေစင်းခေ
ุกข์ยะโลติล่ะนาโรโรมะจีนะพุสระโรติเดตะเกดุกข์อสิจีเปนิเดดีหายิส่นไลดาก้าวมาเดโลด้วยมิล่ะซอรอมะด้วยมิมะด้วยมิเดจาเรอาโตวาดะเกอะเรโลดุกข์ยอกนิเบเมดุกข์มามะติดาเลฉิเดฉิเดเอดิโรสาติดุกข์บยาติดุกข์
你说欧洲的公务员一年工作在沙滩上就毕业的，那毕业，那如果毕业后，别人可以拿他的名义奖励多少？那如果毕业呢，就变成他不去，他慢点下来去，你这他们家你我阿拉伯人家老婆，那咋不得了？哎，他们太傻了呗，就是他。两个毕业的，哎，两个孩子他他们他们后头，他们都养马匹没？哎，就就那啥，哎呦，哎呦，那就计划不计划，操蛋来的，操蛋！哎，如果计划，我这边参加这些嘛，那那那那，注意一些那啥的，天天把这个往上写。哎，那后面把这个写走啥？减肥呢，那个的力减肥走啥？减肥呢，是有一些这样，那个的力这样，那力哎呦，这样这样的嘞，走啥走啥，你来就是咱们就是。包括你留下的你也要注意一下啊，两个月两个月你的力就准备了呗，今年两个月今年两个月两个月这一波来的这波来的就要推进的然后推进的推进的就都怕了不如就积的包括你留下的我们年年年的呀他看这个年年还是这样的记得记得也许会觉得这个年年了我家这边的呀到底都怕的啊不能如果在那方面的话也都怕的不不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 给大家这个时候我拿手机这个时候我拿手机
ပြည့်စုံတယ်နော်မပြည့်စုံတဲ့နေရာတွေမှာဟုတ်တယ်အဲဒါအဲ့ဒါတော့မပြည့်စုံတဲ့နေရာတွေမှာပါတယ်ဟုတ်တယ်မတူတဲ့နေရာတွေမှာပြည့်စုံတယ်နှစ်ချက်တော့တူတဲ့နေရာတွေမှာအဲမပြည့်စုံတဲ့နေရာတွေမှာဟုတ်တယ်မတူတဲ့နေရာတွေမှာပြည့်စုံတယ်ဒါနဲ့တော့ကောင်းပါလားတော်မပြည့်စုံတဲ့နေရာတွေပါဖြစ်တယ်တို့တဲ့ဥပမာနဲ့နေရောင်ကြီးရှိတဲ့နေရာနေသူလောက်ရာလိုနေရာအတိအမှန်ပေါ်တဲ့နေရာအတိအမှန်သူဆိုင်ရာလိုနေရာလိုပါလိုဘူးပြည့်စုံပြည့်စုံတဲ့နေရာတို့တဲ့လားမတို့တဲ့ဘယ်နေရာတွေလဲနေရောင်ကြီးတရားတာတိုင်းရှိတဲ့ဒီလေးကုသမှုနေရာအဲ့ဒီပုံစံတွေတို့တဲ့လားမတို့တဲ့ဒီတော့ပါတော့လေပြည့်စုံတဲ့နေရာပါမတို့တဲ့အဲ့တော့မတူတဲ့နေရာတွေကပြည့်စုံတယ်ပြန်လဲမတူတဲ့နေရာတွေပြည့်စုံတော့နေတာပါဆိုတော့သူတို့ကဒီလိုပြည့်စုံတာပဲအဲ့ဒီလိုပြောတာဆိုတော့ဝေဖန်ပါတာပါမကြည့်တော့လို့နေတာမလို့ရဘူးဘာလို့လဲဆိုတော့အဲ့ဒီလည်းဒီလိုမဟုတ်ဘူးသူတို့ရဲ့အဲ့ဒီဇနီးတွေနဲ့ဒီနေ့ဒီနေ့စာအကြည့်တော့ဘူးအဲ့တော့မတူတဲ့နေရာတွေမှာပြည့်စုံတယ်ပြည့်စုံသူတို့ကနေရာတော့ဒီကြရတယ်ဘုရားလည်းအဲ့လိုရတော့ရှိနေတာအဲ့တော့မတို့တဲ့ကိုယ်မတို့တဲ့ကိုယ်လို့ပါတယ်ရေရှုဘောကောင်းတာမကောင်းတာဆိုတာဟုတ်တော့သူတို့ကောင်းတာသူတို့ကောင်းပြီအဲ့ဒီညာနဲ့ဆက်ပြီးရေမျိုးမျိုးတွေပါပေါ်ပြီးရေရှုမနေနိုင်တာဒီညာရဲ့သာသာကြီးကမျိုးပေါ်မှာအဲ့ကနေပါရေရတယ်အဲ့ဒါတော့အမှုလာတယ်ရန်ပေါ်မနေနိုင်ပြည့်ရဲ့ရဲ့ဒီပြန်ကြီးရဲ့ပါကျူလာတယ်ဆိုတော့ခုနကမတို့တဲ့နေရာတွေမှာရေရှုတယ်အပြည့်အစုံနဲ့နေရာတွေမှာတို့တဲ့အခုအမေရိကန်တို့တဲ့နေရာတွေမှာအပြည့်အစုံတို့တို့တဲ့ဒုက္ခရတဲ့ဒီစတော့မြန်မာပြည်မှာတော့အောက်ပိုင်းရဲ့ဆက်ပါပေါ့ခေါင်းကြီးတော့ကလည်းတော်တော်ကြီးတယ်။ဟောဒီတော့ကကြီးကြီးကဆရာတော်ကြီးဆရာအောက်ကြီးရတယ်တော့အောက်ပေါင်းတို့ဆရာတော်ကြီးလည်းကလာရဲ့အောက်ကြီးရတယ်။အထက်ညာတွေကဒီပဲမင်းမောင်းအားစားပြီးတော့နောက်ပြန်ဆရာတော်ကြီးရတယ်ဟုတ်ကြတော့ဘာလာပြီးလာတော့ကြာနေနေရတာတော့ပုဂ္ဂိုလ်အဲ့ဒီလက်တွေကြီးမရတာဘုရားနာတော့ကနာရီလာအခုဘုရားနာတာဥက္ကဋ္ဌမှာကျက်ကျက်ညာဒီဒီကရီရောဆယ်ပါးရှိတဲ့နေရာဖြစ်ပါဦးမလားတဲ့ညာရှိတာဒီဒီလက်ကဘာလဲဘာလဲဟာဒီလိုကြီးအဲ့ဒီညာရီလာကတန်ရီကောင်းရဲ့ရောက်တာဘာလို့လဲဆိုတော့ဘာလို့ဒီမှာဒုတိယဒီကိုသေးဝင်ကြောရောရဲ့ဆက်သွားပြီးအဲ့ဒီခုဒီပြပါရောင်းပေါင်းကြည့်အဲ့ဒီဘာလဲဘာလို့ကျုပ်ဒီသာကြည့်ရတာဖြစ်အဲ့တော့ဘုလို့ကြီးကဆင်းရဲလားဆင်းရဲလားဆင်းရဲမပြည့်စုံမပြည့်စုံသွားတဲ့ပုံစံကြီးလိုက်အဲ့ဒီတို့တဲ့ညာရီကဆရာကြီးဒီမှာတော်ရနာကြီးတွေနေရောတာကမဖြစ်ပြန်လို့ဆိုတာသူတို့တို့တဲ့ကနားလားဘာဖြစ်လဲမပြည့်စုံအောက်ကြီးအောက်ကဘာလဲဘာလဲအောက်ကတော့
그렇게해서다믿어요예예그바로안되는거믿어아니면그거어떻게어떻게해야되나는믿어내는거어떻게해야되나는왜그런거냐나의힘이두고있는후보어조언하기전에뜻이있어야되는데도대체뭐고파이제비냐에다되게생각이나미안하고야되에다가요저미워버리고생각하기에리오다네부부자들이봐도เนาะอู้ยกขาขึ้นได้แล้วครับยังไม่ทันนะเลยยังไม่ยกขามาอะรู้กระโดดเนี่ยแค่ที่ยกขายกได้แล้วเนี่ยนะมันจะได้ยกขายกได้แล้วตัวแก่ๆปุ๊บเลยเนี่ยยกขายกได้ที่ที่เราเนี่ยด้วยเนาะที่เราเนี่ยด้วยมันโดดแต่ลงได้ด้วยมันโดดแต่ที่เราเนี่ยปุ๊บก็ได้ยกขายกตัวมันโดดแต่ที่เราเนี่ยตู้เนี่ยนี่เนี่ยဒီနေ့ဆိုတော့ကျွန်တော်တို့လည်းပါဝင်ကျွန်တော်တို့လည်းဒီတော့ရုပ်သာရတာတော့တော့ရောက်ပြီအဲ့ဒါကြတော့ဒီတော့ဒီဒီမှာသိတာကတော့အင်းရတာရှိပါတယ်အားရကြတာလည်းရှိတယ်ပေါ့ဒီဒီမှာသိတာကတော့ကျွတ်အပေါ်ပေါ့အပေါ်ပေါ်ပြီးတော့ဘုရားဘဝရှိတယ်ပေါ်ပေါ်ပြီးတော့ပို့တယ်ကြည့်အပေါ်ပေါ်ပြီးတော့လည်းအောက်ကလွတ်သွားတော့ပြောလိုက်နေတဲ့ကျောင်းတွေဘုရားရောက်တဲ့နောက်မှာလာတာဘုရားတကယ်တော့အောက်ဆုံးပဲလို့ပြီးအောက်ဆုံးလို့ပြီးတော့အောက်ရဲ့လို့ပြီးရဲ့ပုံကိုရှင်းရတာတွေ့လားရှင်းရတာဝင်ဆုံးပြီးမှရှင်းရတော့သာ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 နေတာသူအောက်ဆုံးနေတာလို့အဲ့တော့အောက်ဆုံးကြီးနေတာလည်းဘုရားရောက်နေတာလားဟုတ်တယ်အပေါ်ပေါ်ရှိပြီးတော့သာတဲ့ပုံကိုလည်းရှင်းရအောင်အောက်ပါလာရမယ်အောက်ဆုံးလို့ပြီးတော့ဘဝရဲ့ပုံစံတွေထုတ်လိုက်ရတယ်။ဒီတော့ဆိုတော့ရှိရုံကြည့်ပါ။ရှိတဲ့ရဲ့ကြည့်ပါ။အပေါ်လည်းကြည့်နေအောင်လည်းမဟုတ်ဘူး။ကြည့်တဲ့ရဲ့ကြည့်သွားရင်မြင်သားလို့မြင်တာ။မြင်တယ်။အဲ့ဒါမိမိမှသိရတယ်ပေါ့။ဒါဆိုရင်ဘဝကိုသိအောင်နေတာလည်းဖြစ်ပြီးတော့တချို့ကဘဝရာဇဝတ်ရဲ့အာရုံတွေကိုဒီလိုဒိုးရင်းပြီးတော့အော်ပေါ့ပေါ့လို့လိုက်။အပေါ်ပေါ်ကြည့်လိုက်တဲ့ပုဂ္ဂိုလ်ကြီးအလုပ်လိုက်တာလည်းအဲ့ဒါလည်းလောကကြီးတွေရဲ့အပေါ်လိုက်တဲ့ပုံစံတွေရောက်လာတယ်။နောက်တစ်ခါကျတော့ရှိကြတာလည်းရှိတာ။အပေါ်ပေါ်တယ်။အောက်ဆုံးတဲ့ပုဂ္ဂိုလ်ကြီးကတော့သောတာပန်ဖြစ်ပြီးသူတို့လည်းလည်းတော့ဟုတ်ပြီ။ကျေဝတဲ့လူကြီးဒီလောကကြီးကဥပမာဆိုင်ရသွားတယ်၊ဆိုင်သွားတယ်။ဒီနေ့လာတယ်ကနေ့တာတယ်ကမလုပ်ရတဲ့။အောက်ဆုံးဟုတ်တယ်။တစ်ချက်မှာတော့မဟုတ်ဘူး။တို့ကပြည့်ရတယ်ကမလုပ်တော့ဖြစ်တာ။မရှိဘူး။ကျေဝတော့ဖြစ်တာမရှိဘူး။တို့ဒါလည်းနေလို့ဘုမာရာဒီလိုကတဲ့ဒီရင်းရတာဘာမှမောင်းနေရင်တို့တွေ့ရအဲပြည်ရုပ်ကြီးတာရှေ့လိုကြည့်ဘာမှမောင်းနေရင်တို့ဆိုင်ရောက်ပါလေတဲ့မှာသိတာတော့ဟောတော့ဘာသာဘောင်းပါလေဓမ္မတိတဲ့ဘိုးတော်ကလည်းတဲ့တို့ကရောက်ပါလေတဲ့ဒါကဓမ္မတိရောက်လာတဲ့ဘိုးတော်တို့ပါလေပုံငယ်ဘိုးရားကြီးကဒီနေနဲ့တို့ဆိုင်ရောက်တာသိတာမကြည့်ကြည့်ရဲ့ကြည့်အဲ့ဒါတည်းနဲ့ရှိတော့အာရုံရောက်တဲ့အဲ့ဒီရောင်းရောင်းရသိတဲ့အားကြီးတဲ့လို့ဒီရရားတို့ပါရောက်အောင်ဖြစ်တာမရှိဘူးသူတို့ကြည့်ရမကြည့်ဘူးဖြစ်နေပြီဟုတ်ဘိုးတို့လည်းဒီမှာပဲဘိုးကြီးတို့လည်းဖြစ်တာဖြစ်နေရတာလေဘိုးကလည်းဘိုးကြီးကြောက်နေတဲ့ပုဂ္ဂိုလ်ဖြစ်နေရတာလေဘာလဲဘိုးကြီးပါပဲခင်ဗျားလည်းဘိုးကြီးပါပဲတော့ဘာလာတို့အဲ့ဒီအဲ့ဒီတော့ဟာဘာရောက်လဲဟုတ်ဘိုးကြီးကဖြစ်မှာကြီးအဲ့တော့ဘောကဘိုးကြီးလည်းလည်းရဘူးမောတယ်ပဲကြောက်တယ်ဒီကျိုးကြီးရဘလို့လည်းလည်းကြီးရအာရှိမှာတို့ဘာများဖြစ်တာလဲသိဘူးဖြစ်တဲ့ကြီးရအပေါ်ရောကြီးတော့အမျော်ရုံနဲ့တိုက်ပေါက်ပြီးတော့ပါတယ်ဖြစ်တယ်အားလုံးကိုရရှိဖို့မိနေတယ်ဆိုဖြစ်တယ်အဲ့တော့ဒီဒီမှာတို့ကြီးရတယ်ဆိုတာအဲ့ဒီမှာတို့ကြီးရတယ်အဲ့ဒါကြောင့်လည်းဒီလိုဒီမှာတို့ကြီးရတယ်မှာနောက်ပိုင်းကျရင်အတွေ့အကြုံပါတော့ပြောပါတော့နောက်အကောင်းကိုလည်းသိရတယ်အဆိုးလည်းသိရတယ်ဒီမှာဒီကတည်းကအကောင်းကိုသိလို့ဖြစ်ရင်သမာဓိပါဒနာတွေပါအဲ့ဒီအကောင်းကိုသိရတဲ့အဆိုးကိုဉာဏ်နဲ့လည်းအဆိုးကတည်းကဒီတော့သိမြင်ရတဲ့အထောက်အကူပါဒီတော့အကောင်းလည်းသိရအောင်ဆိုးလည်းသိရအောင်ဘာကြည့်လဲအမှန်တရားကိုကြည့်အော်ဒီရတယ်အမှန်တရားကိုကြည့်အဲ့ဒါမျိုးဒီမှာပြည်တာတန်းသူ့ဓမ္မကြည့်ခုနပြောခဲ့တဲ့ဘောဝါတွေကတော့တော့တဲ့တော့ဘုရားပေါ်လာပြီဒီလိုဆက်ကြရတာကြီးကြီးမှပြည်လာဘောရားရဲ့ဒီကျဲအစိုးရကြီးဖြစ်နေတယ်အခုကျန်တဲ့ဘာတွေလဲ
뒤에 아,